auto pro မှာ line လေးတွေလည်းကြီးစွပ်ပေးပါတယ်နော်ဒီမှာရှမ်ပူပြန်ပြီးတော့ရှမ်ပူဆိုလဲရှမ်ပူကောင်းတာလေးပဲသုံးပေးထားတာပေါ့နော်ဒီနေရာဆန်ဆန်လေးပေါ့ဒီနေရာဆန်ဆန်လေးကောင်းတာလေးပဲသုံးပေးထားပါတယ်ဒါပဲကောင်းသွားပြီပြတ်တော့နာအနေထားလဲဒီမှာပဲဒါပဲကြီးစွပ်ပြီးသွားပြီဒါကြီးစွပ်ပြီးရှမ်ပူပဲကျန်တာလေးရောနော်ဒီရင်ဆိုင်လိုက်ရင်ဒီမှာတိုက်နေတယ်ဘရက်ကလည်းအမျိုးမျိုးသုံးတာလေးဒီမှာတွေ့ဒီနေရာဆန်ဆန်လေးပဲလုပ်ပေးထားပါတယ်နော်ကောင်းမျိုးကကားပိုင်ရှင်နေဒီလိုလေးသုံးပေးထားပါတယ်ဒီလည်းအများကြီးစားပါဘူးလုပ်ပေးတဲ့ဒီလေးဆိုလည်းမာနီယာသိကြည့်ပါတယ်တော့တာတိုင်းလာတာနော်ဒီဆန်ဆန်လေးနဲ့သိကြည့်ပါတယ်ဒါပြဘက်ဆိုတော့ဒါကြီးဆိုရတယ်နော်